จุลินทร์ละเสยเนาะตอกจานนี่ทีนี้มาเด้นุนุตันตุ้ยเยชินิปิมวยนี่อลุเด้นุนุตันตุ้ยเยมวยนี่อลุอลุงาสายุตันท้องเงไว้ดอมยาตีดาตาวิมาเป็ดได้แม่งเล่นท้องปี้นุนุตันตุ้ยเนี่ยเดลงคันมิตาสุรุกาดิกนี่ ยังมีสิ่งรู้มั้งจีบุตรดานาเป็นเจ้าหน้าที่มาวันนี้ด่านาที่มาเนี่ยเพียงเจ้าสาวเปียมุ่ยต่อทางเราเช่นเดียวกันอ่ะอายุสองเท่าไหร่พ่อสิชูจินยาตาพี่อาดูเนี่ยว่าสุดเองกันนวากันมาพี่อาดูกูเสกันดูด้วยเนี่ยผมว่าหนุ่มคนนั้นเรียนนี่เนี่ยโฮซ่าไม่ยังจะเสด็จเรื่องการตั้งกันนี่เป็นบุรีเดชกู เชี่ยงมีว่าผมว่าลูกว่าด้วยช่างจีนเนี่ยมาเก่าเนี่ยเช็คเลยดิยอมยามเลยลูกว่าดูยาสีลาบีสุรุษีเนี่ยปีส่งดูเด็ดปีส่งดูเด็ดบิดอกกางจูเชนตาพี่อาจารย์ยาสีกูดูเลยรีดูกูลูกว่าด้วยช่างจีนเนี่ยเช็คเลยดิยาสวาบียาฮอบีดาราชีเลยเนาะลูกว่าดูยาลายสีลาบีสุรุษี ปีสุดดูเด็ดช่างดาวยี่จีเลยนับไปยี่จีเลยปีสุดดูเด็ดช่างดาวยี่จีเลยอันนี้ด้วยเนี่ยสวัสดีเช็คลีดเต็มไปทั้งเนาะปีสุดดูเด็ดช่างดาวเลยเราวาดกูยี่จีได้จริงเนี่ยดูว่ามาช่างจีนเนี่ยเช็คลีดเลี้ยงกูเบียบยาได้แล้วมาดีเช็คกันหรอเอาเลยเนาะกี่กามาบอกกี่นาตาจูเดี๋ยวยินอะไรกามาบอกกี่เนี่ย ลูกีกำกุมีเนี่ยเรียกว่าไอ้น้องมุ่งพิวดอมิวดาเดียวมิวดามีเดียวดีขี้หิมิวดาเดียวมิวดามีเดียวดีอะไรต่อยิ่งไม่สวยหน้าตาดูมาก็มาตุบย้อนยังไงลูกว่าเรื่องกูอยากจะได้บีสุจาบาสุดีนี้สุดมีเรื่องดูดานุสุรุจีลูกว่าอยากจะได้ชินิชีบีลูกว่าอยากจะได้บีสุรุจีเนี่ย ยี่สิบดูได้บีโร่ก็มีชั้นได้ยาสีเดียวกว่ายาสีมุ้งยี่จีเลยไอ้ด้วยสุรุจีนั่นแบบนี้ปีนี้ไอ้ด้วยโย่สีวายจีวายด้วยก็ลูกีลูกรายยี่ด้วยป่ะปีสุดดูได้ชั้นดาวด้วยอะไรต่อมาปีนี้อาบูด้วยป่ะมาพี่อาบูด้วยปีนี้มาสุรุจีมีมีรูปวาด้วยปีนี้เลยมาดูได้นายมุ้งลูกีสีวายจีวาย ดูได้ไหนมูซีดงซามดูได้ไหนมูเนาะปีนี้ไอซีวายไอซีวายอารมณ์ดูได้บุตรเนี่ยนั่นแบบเด็ดแบบเบี้ยอาบูเนี่ยนั่นแบบเด็ดมาพี่อาบูเลยเบี้ยมาพี่อาบูแต่ละลูกว่านั่นแบบเด็ดเช่นมาเก่าเนี่ยช่างจริงเนี่ยเช็ดเชียร์อาบูเนาะอะไรต่อกี่กามาบอกกี่นาตาดูกามาบอกกี่กามาลูกกี่กามาหัวอยู่ดูกันอะไรจีตอกี่ลุยเอาจ้ามิวดาดอลละก็มิวดีบีดีละก็ อะไรต่อไปแม่สุรุจีน่าตาดูมาเก่ามาแม่สาวีอารมณ์ไม่ดีพ่อหนูดูดกันมาดูดีเมียเนี่ยรู้ดูกันได้ตาดูตาดูตาดูก่อนตาดูสุดาเก่าหนาวอยู่ทีเนี้ยมาน่าตาดูสุดามาเก่าหนาไอ้รอยังไงก็ดูเพี้ยนมาเพี้ยนอ่ะเพี้ยนมาเก่าบูดีเปียยี่แม่สุรุจีดูดได้เปล่าเปียสุดชั้นตาเรื่องบัวเมียจีนัยมาเพี้ยนอ่ะบูดนอทูบีเลซี่อยู่เปล่าเราเนาะเดี๋ยวมาดี ช่างจีนเนี่ยเชียร์ยาบ้าบีนั่นหมายถึงตัวเด็กปีสองชั้นนั่นเรียกว่ายาชีจีเนี่ยสุรุษีเนี่ยมาเปียบูเร่ปามเปียบูเนี่ยมาเปียบูไปดิเชียร์ยาบ้าบีนั่นหมายถึงอาเดียดอบาเบซีดอนาตาดูอาเดียดอโกนุนนลงตัวมาลูกมาสองซีดออาบาเบซีดอยันดีนาตาดูมาก่อนบ้า ดูเรื่องอะไรสุดๆผมดูยานี่ก็เลยยี่จีเลยยานี่รู้จักลาบิสุดๆสิ่งเลยใครนี่รู้กูมุยาวุทิ้งที่ยามเองเนาะวันนี้ที่จ้าเร็มังกันตัวสก้ายี่เลี้ยมาตัวสก้าชุดตัวสก้าจุยตัวสก้ากูสูเร็นกูเลยสองสี่ยามเองตอนนั้นรู้ได้จูมาเรสก้าการมาเรียนมาจูสก้ามีอะไรที่ยาสก้าเรียนมีอะไรมีอะไรเบียร์มี มันเองเดี๋ยวนี้เสกเองเดี๋ยวนี้กูเลยสองสี่ยามเนี่ยไอ้ลูกคนนู้นสิต้องมาลูกสองสี่เจ็ดต้องเนี่ยยี่ห้าดีตอนนั้นเรามาตอนนั้นเราก็ลงกันลงกันได้บ้างที่เขาเนี่ย
अरे मामू बने यंदे बादी रे कोगले मजांसी नोगले मजांसी से गोले मजांसी चीजें लो भी लो ठामे सुलोशी तांगना डोले मगामु ठगारमारी डोले मगामु तांगना ले मरु डबूरे लोग आकांजू चंदारे में भी बू ताजोलोशी यंदे में सुलोशी कोनो से को मजांसी वु सोये मगामु कोनो से को मजांसी मगामे ไอ้ล่ะนี่แหละโลกีโตตะการมะนี่แหละเว้ยตุ๊ดแต่ก้อมหมดปี้สู่ชั้นตาเนี่ยบัวกูยาชิอยู่เนี่ยสมมุติว่ากูโน้ตใส่กูส่องซี้ยามเลยพากูส่องซี้ยามมาเลยกูโน้ตใส่กูส่องซี้ยามเลยกูโน้ตนะลงต้มบ้านลงกูส่องซี้ชามเลยสมมุติว่าโตตะการมะนี่โลกีปัญญาเยอะเลยโตแต่ๆสีวายชีวายเลยโตแต่ๆตายะตะมีเยอีน้องเยอะเลยโตแต่ๆ တော့ကမှာဘယ်လိုမျိုးကိုမစူပါလို့တို့တဲ့ជីវ័ចချမ်းသာတယ်ဒါလို့ရှိရင်ပြည်စုံတို့တဲ့ပြီးတော့ကောင်းကျိုးချမ်းသာရရခြင်းလည်းဆိုလို့ရှိရင်တို့ဓမ္မတွေကိုနှုတ်နှလုံးသုံးပါလုံးကိုစောင့်စီရမယ်ဘာကိုစောင့်စီရမယ်ကိုနှုတ်နှလုံးသုံးပါလုံးခန္ဓာကိုယ်လည်းအလိုမလိုက်ရနော်နှုတ်ကိုလည်းအလိုမလိုက်ရမာရာတွေမပြောမရအကျုံကြီးတဲ့ မပြောမရမိမိအတွက်မိမိမိသားစုအတွက်အကျုံကြီးတာတွေမပြောမရမိမိအတွက်မိမိမိသားစုအတွက်ကောင်းကျိုးချမ်းသာဖြစ်စေမယ်စကားတွေပြောမရထင်းသေးဆောင်ချောင်းဆောင်စီရမယ်စိတ်ကိုလည်းအဲ့ဒီတိုင်းပဲတဲ့ထင်းသေးဆောင်ချောင်းလူတို့မြန်မာစကားမှာတော့စိတ်ကိုနိုင်သေးတိုင်းမစင်းရဲ့ပြန်စွာပြကြားလိုက်တယ်မှာတော့စိတ်ကိုဆောင်စီမယ်ဆိုလို့ရှိရင်သိပြီးတော့ချမ်းသာတယ်စိတ်ကိုဆုံးမပြီးတော့နေမယ်ဆိုလို့ရှိရင်သိကိ
ตาตรุษีนัมเมเนี่ยเฉ่นนี่แหละตางนาวะเนี่ยยันโหเลยเว้ยผิดๆลอกิดูตาไอ้น้องရှင်บัวฤาเว้ยผิดๆเด้กูโนสิทธิ์ตรงบ้าก็ไม่ส่องซีเว้ยนี่ยังไม่ก้าวมุเนาะไม่ก้าวเนี่ยเฉ่นทุติยะเฉ่นยาตัวไปกูโนสิทธิ์ตรงมาลงก็ส่องซีบีนี่ยังก้าวเนี่ย ဟုတ်ပြီနှစ်ချက်ရပါတယ်နံပါတ်1ကနံပါတ်1မကောင်းတာအိမ်တော်မှုတစ်ခုကိုပြုနေတဲ့နာလူပုဂ္ဂိုလ်တွေဘဝပညာရေးစီဝါရေးကြီးဝါရေးအတွက်ပြင်းနေမယ်ဆိုရင်မကောင်းဘူးเนาะမပြင်းဘူးဆိုရင်ကောင်းတယ်ဒီနေရာမှာနာတာ၄ချက်ပေါ့เนาะအလတ်တော်ခေဟိကမဘောဂိနာတာတုချက်ရသွားပြီဒုတိယချက်ကအတိညာတော်ပပစီတော်နာတာတု ဒုတိယချက်ကတော့ရံပြည့်စုံလူပုဂ္ဂိုလ်ဖြစ်စေတဲ့ကိုနှုတ်နှလုံးသုံးပါးကိုမဆောင်စည်းပဲနေရင်မကောင်းဘူးဆောင်စည်းရင်ကောင်းတယ်နော်ဟုတ်ပြီမကောင်းတဲ့အချက်နှစ်ချက်ရပါပြီနံပါတ်2မကောင်းတဲ့အချက်သွားမယ်တဲ့နံပါတ်2မကောင်းတဲ့အချက်ကတော့ရာဇာနာတာတုအနိတမကာရီသူတိပ္ပကအနိတမကာရီအသိဉာဏ်ဖြင့်စူးစမ်းစင်ခြင်းသုံးသပ်၍ပြုလုပ်လို့ရှိသော အာဇာတိုင်းပြည်အုပ်ချုပ်မင်းလို့သူသည်နာတာတုမကောင်းပါပြောချင်တာကအိမ်တော်ဦးစီးတယောက်ပဲဖြစ်ဖြစ်တိုင်းပြည်အုပ်ချုပ်မင်းလို့တဲ့သူပဲဖြစ်ဖြစ်ဘယ်လိုလောကစာမျိုးကိုလှုပ်တော့မယ်မဆိုးဘာပဲလည်းလို့မိသားစုအရေးပဲဖြစ်ဖြစ်စီးပွားရေးကြီးဝါရေးပဲဖြစ်ဖြစ်နိုင်ငံအရေးပဲဖြစ်ဖြစ်အသိဉာဏ်နဲ့စင်စင်ချင်းချင်းစင်ချင်သုံးသပ်ပြီးတော့မှ ဆုံးဖြတ်ပြုလို့ရမယ်မစင်ခြင်းမသုံးသက်ဖယ်နဲ့မဆုံးဖြတ်ရဘူးမပြုလို့ရဘူးအဲ့တော့အသိဉာဏ်နဲ့စင်ခြင်းသုံးသက်ရမယ်ဘာနဲ့စင်ခြင်းသုံးသက်မယ်အသိဉာဏ်နဲ့ဒီနေရာမှာအသိဉာဏ်ဆိုတာကနော်ဒါကောင်းတယ်ဒါမကောင်းဘူးလို့စဉ်းစားစင်ခြင်းတတ်တဲ့အသိဉာဏ်ဒါအကြောင်းဒါအကျိုးပဲဒါအမှားဒါအမှန်လို့စဉ်းစားစင်ခြင်းခွဲခြားဝေဖန်သုံးသက်တဲ့အသိဉာဏ်မျိုးပြောတာ အဲ့လိုအသိဉာဏ်လေးဦးစီးပြီးတော့မိမိတို့မိသားစုကိုတိစောက်ကြမယ်ဆိုရင်အသိဉာဏ်လေးနဲ့မိမိတို့ရဲ့လုပ်ငန်းအကုန်လေးတွေကိုတိစောက်ကြမယ်ဆိုရင်အသိဉာဏ်လေးနဲ့မိမိတို့ရဲ့တိုင်းနိုင်ငံကိုတိစောက်ကြမယ်ဆိုလို့ရှိရင်တိုးတက်တယ်အသိဉာဏ်မှာပါပဲစဉ်းစားစင်ခြင်းဝေဖန်သုံးသပ်မှုမရှိဘဲတည်ထောင်ထားတဲ့အိမ်တော်ဒါမှမဟုတ်တည်ထောင်ထားတဲ့မင်း အဲ့ဒီအိမ်တော်ကိုအုပ်ချုပ်နေတဲ့လူဒါမှမဟုတ်အဲ့ဒီနိုင်ငံကိုအုပ်ချုပ်နေတဲ့မင်းကမကောင်းဘူး။ဉာဏ်ပညာလေးနဲ့ဆင်ခြင်သုံးသက်ပြီးမှ
อินังโอจุดาตัมมิโกโอจุดากาวเนไอ้တော့ညမဲ့သုံးလူဘဝအတွက်မကောင်းတဲ့အချက်ကတော့အတိညာလေးနဲ့ဆင်ခြင်သုံးသက်ပြီးမှဘဝကိုတိဆောက်ပါဘဝကိုဘာနဲ့တိဆောက်ရမလဲအတိညာလေးနဲ့ဆင်ခြင်သုံးသက်ပြီးမှဘဝကိုတိဆောက်ပါအဲ့လားတွေကအတိညာလေးနဲ့ဆင်ခြင်သုံးသက်ဆုံးဖြတ်ပြီးမှနိုင်ငံကိုတိဆောက်ပါအတိညာလေးမပါဘူးဆိုလို့ရှိရင် ညဉ့်မှာပါပဲနဲ့ဆုံးဖြတ်လိုက်မယ်ဆိုလို့ရှိရင်မိသားစုအတွက်မှမှသွားနိုင်တယ်လို့နိုင်ငံကြီးတခုလုံးအတွက်လည်းမှသွားနိုင်တယ်။ဒါဆိုမိသားစုတခုတို့တဲ့ကြီးဝါချမ်းသာဖို့ဆိုလို့ရှိရင်လောကီကောင်းကျိုးချမ်းသာတွေပြည့်စုံဖို့ဆိုလို့ရှိရင်အိမ်တော်မှုတခုထူထောင်တဲ့အခါမှာနိုင်ငံတခုထူထောင်တဲ့အခါမှာအသိဉာဏ်လေးနဲ့ထူထောင်ရမယ်။ဘာနဲ့ထူထောင်ရမလဲ။အသိဉာဏ်နဲ့ထူထောင်ရမယ်။မ
ပြီးတော့ဒီနေ့ပထမဆင်းခြင်းဝိဝံ၃၀ဆုံးဖြတ်ပါအတိညာမပါဘူးဆိုလို့ရှိရင်အမားတွေများတဲ့ပုရုဇဉ်လူသားပြီးပြီးအမားရှိတဲ့ပြည်မှာလို့အတိညာလေးပါလို့ရှိရင်အမားနဲ့လူဝမှာအမားနဲ့အောင်ဘဝတခုတိဆောက်ကြရမှာဆိုလို့ရှိရင်နိုင်ငံတကာတိဆောက်ကြရမှာဆိုလို့ရှိရင် အဲ့ဒီညာနေထူထောင်ရမယ်တိဆောက်ရမယ်အဲ့ဒီညာနေတိဆောက်ရမယ်တိညာနေတိဆောက်ရမယ်ဒါဆိုလို့ရှိရင်ဘုံပြောပြတာဒါမကောင်းတဲ့အချက်သုံးချက်ရှိသွားနော်နော်နံပါတ်၁ကလူပွားရေတော့ရလာပြီဆိုလို့ရှိရင်ပညာရေးစီဝါရေးကြီးဝါရေးလုပ်တဲ့နေရာမှာပြင်းရင်မကောင်းဘူးမပြင်းရင်ကောင်းတယ်ဟုတ်ပြီနံပါတ်၂မကောင်းနေရာနံပါတ်၂မကောင်းနေရာတော့ရဟန်းပုဂ္ဂိုလ်ပဲရဟန်းပဲဖြစ်ဖြစ်လူပုဂ္ဂို
खनागो मिरुए नो मिरुए नो जगा मिमिरुए से क्लेरे गु ठेन ठेन सांचवाया में लुम ठाया गु लुम लाया गु ठेन ठेन सांचवाया में कोनो से तो मागु ठेन ठेन सांचवाया में मशीबु जुलो जिए याने मकामु दुबोगुरे ने मकामु गेरे कोनो नलों तो मालों गु सांची भी रोने में जुलो जिए यहाँ बोगुरे डोले काऊने लुबोगुरे डोले काऊने ना हॉपी नमः दो दो आमे नमः दो बकाऊने अच्छा गा अधीन्यान है सेना सेंजे विवान दों दमु मशीबे ने सोमप्याले डे अच्छे डी ना अमेबीले डे अच्छे डी लोले डे अच्छे डी गा अमारी न्यारा डे अधीन्यान है संयं दों दमु मशीबु सोये मकामु มิมิโนบัวอะตั่วอติญญานะสัญญ์ตรงตับปีมาวิบังส่งเผ่มาสู้ยังก้องเลยเนาะนัมเบอร์ 1 โยบารีတော့အကျင့်ပညာရှိသူတော်ကောင်းပုဂ္ဂိုလ်တည်ကိုယ်တော်အမျက်ထွက်လေရှိလောကမှာတချို့လူတွေကဒေါသကိုရှည်တန်းထားကြတယ်ဘာကိုရှည်တန်းထားတာလဲဒေါသရှည်တာမားတဲ့ဒေါသရှည်တာရင်မဖြစ်လေအပြောဆိုတွေမားတယ်အလုပ်ကိုင်းတွေမားတယ်အဆုံးဖြတ်တွေမားတယ်မားတာတွေအကုန်လုံးပြီးမိသားစုတွေပညာရေးလည်းမဖြစ်စီးပွားရေးလည်းမဖြစ်ကြီးပွားရေးလည်းမဖြစ်ဖြစ်ဖြစ် เออโทษาชีดามาได้ด้วยจ้ะตันโทโทษาชีทาတော့ปกติณตาดูไม่ก้าวมาเนาะโลกมาเนี่ยดูปกติเว้ยผิดๆยาปกติเว้ยผิดๆบลูปกติเว้ยผิดๆอัญญายตัวก็ไม่ผิดๆบลูปกติเว้ยผิดๆแต่มิมิโนบอกว่าตีซอดได้ในญามาโทษาชีทายังไม่ก้าวหมดปูเด้บาชีทายังไม่ก้าวหมดเลยเนี่ย เออโทษาชีทายังอมาญาณะเดบาญาณะเดอมาเนอองเนี่ยโทษาโหเนบ้าไหนเนี่ยเนบ้าပြီးတော့ခန္တီမေတ္တာကိုကျင့်သုံးမယ်ဘာကိုကျင့်သုံးမလဲခန္တီဆိုတာအတိတ်ကဉ္ဇင်တရားမေတ္တာဆိုတာချစ်ခင်ခြင်းတရားခန္တီတရားမေတ္တာတရားရှေ့ထားပြီးတော့မိမိမျိုးဘဝမှာ दादा को पेशा भी लो मिमी मेरे बुआ में चिंतों ने रहे मैं सुरजीन बुआ में अमान है डे दादा पेशा
खनी में डाटिया शी ठा जा में सुई दी कौन है रुमा मोहन है खनी ने में डाटिया फे जा में ढोवा दिया शी डारा मकाम हूर अमारे म्यारे डे नमली मकाम ने टिया का ढोवा शी ठारा मकाम हूर नमली अब आम कौन आ रहे मकाम हूर दुबा दुबा ये डे सांझी दिन है मकाम ने अच्छे बने चे याद आ रहे लीजे नमली मकाम ना आ ပြင်းရာမကောင်းမှုမပြင်းရင်ကောင်းတယ်နမနဲ့မကောင်းတာဘာမကောင်းတာကိုနှုတ်နှလုံးသုံးပါးကိုမဆောင်စည်းတာမကောင်းဘူးဆောင်စည်းတာကောင်းတယ်နမသုံးမကောင်းတာကအတိညာနဲ့စင်ကြစင်ကြင်ပြီးမလုပ်ဖဲစဉ်းစားစင်ကြင်ပြီးမလုပ်လောက်တာမကောင်းဘူးစဉ်းစားစင်ကြင်မှုမရှိဖဲ လောက်တာမကောင်းဘူးစဉ်းစားစဉ်းကြင်ပြီးမှလောက်တာကောင်းတယ်အဲ့ဒါနံပါတ်2နံပါတ်2မကောင်းတာကြတော့ဒေါသရှိတာကမကောင်းဘူးဘာကိုရှိထားမယ်ခန္တီမေတ္တာတရားကိုရှိထားမယ်ဘာကိုရှိထားမယ်ခန္တီမေတ္တာတရားရှိထားတာကောင်းတယ်ဒေါသရှိထားတာမကောင်းဘူးခန္တီတရားနဲ့အတိခံခြင်းဆိုတဲ့ခန္တီတရားကိုဘုရားမှာရှိထားပြီးတော့ကျင့်သုံးမယ် မိမိမိသားစုပေါ်နဲ့မိမိဘဝချင်းမိမိရဲ့အလုံးသမားမိမိရဲ့မိတ်ဆွေမိမိရဲ့အတိုင်းသူပြည်သားတွေပေါ်မှာခန္ဓာမေတ္တာရှိထားပြီးတော့ကျင့်သုံးမယ်ဆိုလို့ရှိရင်သိပြီးတော့ကောင်းတယ်ဒေါသရှိထားမယ်ဆိုရင်မကောင်းဘူးဒေါသတရားနဲ့ဘဝကိုတည်ဆောက်မယ်နေရာတကမှာဒေါသမြေချောင်းချောင်းထွက်နေမယ်ဆိုလို့ရှိရင်မိမိဘဝမှာအမားတွေမြို့တက်တယ်အမားနေပြီးတော့ကောင်းကျိုးချမ်းသာများများရအောင် တော်သာရှိမထားရတော်သာကိုတက်နေတဲ့မြဖေရှားရမယ်ဒါဆိုလို့ရှင်ဒီနေ့လူ့ဘဝတခုတိုးတဲ့ရည်အတွက်မကောင်းတဲ့အချက်ဘယ်နှချက်ရသွားရလဲလေးချက်တော့ဒီနေ့သမီးလေးနုံနုံတန်းတော့ရဲ့ရှင်နေပြီးမွေးနေမှာပုံပုံတော့မွေးနေတဲ့ဆောင်ဓမ္မတရားအနေနဲ့လူ့ဘဝတခုတိုးတဲ့ရည်အတွက်မကောင်းတဲ့အချက်လေးချက်ကိုရှောင်ရှားပြီးတော့ကောင်းတဲ့အချက်လေးချက်ကိုကျင့်သုံးကြက ဒီမိတို့ဘုရားမှာလောကီပညာရေးစီပေါင်းစာကြီးဝါရေးအတွက်လောကီကောင်းကျိုးချမ်းသာအပြားပြားတွေအတွက်ဒီချက်လေးချက်ကိုလိုက်နာကျင့်သုံးကြပြီးတော့နောက်ဆုံးဘုရားအခါကာလ၌မြေပေါ်တဲ့တရားတော်တွေကိုကျင့်သုံးကနိဗ္ဗာန်ပန်းတိုင်ကိုလှမ်းကန်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း ကဲဤစကြမယ်ဤစကွက်ဒီကဲအောင်ဘုမရှိရတိုင်းမြင်တယ်ဤစကွက်ဒီကဲမြင်လို့လိုက်ဆိုရမှာနော်ဣဒံမေပုံညာအာသဝကယဝဟောတုရှင်မြတ်တို့ဘုရားတပိတော်တို့သည်ကျမ်းမာချမ်းသာ၍လောကီလောကုတ္တရာကောင်းကျိုးချမ်းသာ ကောင်းကျိုးမင်္ဂလာအဖျားဖျားတို့နှင့်ပြေဆုံးပါစေခြင်းအကျိုးငါမြတ်စွာဘုရားအမှုရှိသောသံဃာတော်အရှင်သူမြတ်တို့အားအာယုန်ဆုံးခဲ့ပွဲပေါ်စေရသာအဖျားဖျားတို့နှင့်